အားလုံးမင်္ဂလာပါကျွန်တော် channel နဲ့ជួសလိုက်ပါတယ်ဒီနေ့မှာတော့ဒီမောင်မောင်ရဲ့ဗောနော်ဖလန်မောင်မောင်ရဲ့ပြောင်ကြီးရဲ့ဒီကာချုပ်ကိုဆုံးမတော်မူခမ်းဗောနော်သူဆုံးမထားတဲ့အကြောင်းအရာလေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာဒီနေ့မှာတော့သူကာချုပ်ကိုယာတို့ကဆင်းပြပါတော့ဗောနော် ICJ ကတရားဥပဒေနဲ့တရားစွဲရင်လည်းဗောနော်အာတရားစွဲခံလိုက်ပါထောင်ချခံလိုက်ပါဗောနော်အဲ့တော့သူတို့ ICJ ကသူတို့ထားတဲ့ထောင်ကဗောနော်ဟိုတယ်ထက်တောင်ပိုကောင်းပါတယ်ဆိုပြီးတော့အချွန်နဲ့မှာပြီးတော့ main online ကိုယာရူကနေဆင်းပေးဖို့ပေါ့နော်ပြောနေတဲ့ video file လေးပဲဖြစ်ပါတယ်ပေါ့နော်အဲ့တော့သူဘာတွေပြောလဲဆိုတာပေါ့နော်ကျွန်တော်တို့အဆုံးထိသွားကြည့်လိုက်အောင်နော်နောက်မှကြံခဲ့တဲ့ဘိုလ်ချုပ်များသည်အိယာဝင်ရမှာဖြစ်တယ်လို့အိယာထိုင်နေဒီတိုက်ပွဲနဲ့ပဲအိယာထားအောင်ဒါဟုတ်ပဲကောင်းနေထဲ့တာသူတို့ဒီလဲ minimal လက်တည်တတ်တယ်လို့ငါဒီလဲ minimal လက်တည်တတ်တယ်ဆိုတော့ခံစားချက်မျိုးရှိအောင်နော်ဟုတ်ပါပြီအဲ့တော့အဲ့ဒါမှတသွေးတဲ့တသားတဲ့စသားစိတ်ဓာတ်ရှိတယ်အဲ့လိုမှသာလေမနက်မိုးနေအိယာထိုင်ကြငါကောင်နေညကတိုက်ရအောင်နေမြန်မြန်ချင်းနေဟောမင်းတို့မနေ့ရောက်ကြနေလေတိုက်နေအစင်ပြပါလို့လေဟာလားကဲမနက်မိုးနေအိယာထပြီးဟဲ့ဆိုလို့ရှိနေငါကောင်နေမင်းတို့ပါလို့လေနော်တရင်တို့တရင်တို့မျက်စိဖွင့်တော့ဗျာဖတ်ဆိုအိယာလန့်လို့လာတယ်တဘိုးကိုက်လို့ပဲချင်းကိုက်လို့ပဲဖြစ်ငါကောင်နေမင်းတို့ချင်းနေကောင်းရလားဆိုတာပဲငါတို့ကိုယ်စိတ်ထဲမှာအမြင်တန်းလို့စစ်သွေးစစ်သားဆိုတဲ့ဒီတသွေးတဲ့တသားတဲ့စိတ်ထဲရှိရအောင်နော်ဟုတ်တယ်ဗျာသူတို့တင်တတ်တယ်ငါဒီလည်းတင်တတ်တယ်ဆိုတော့တွတ်ထားရမယ်အခုတော့ဗျာအခုခင်ဗျားတို့ရဲ့စစ်ကောင်းဆောင်နော်စစ်ကောင်းဆောင်စစ်ကောင်းဆောင်တွေပြောရင်နော်လုတ်ပုံကကိုယ်တပည့်ကိုကြာတော့အသေးကြီးတိုက်ခိုင်းတယ်အသေးကြီးတိုက်ခိုင်းတယ်သူတို့ကြာတော့သွေးတဲ့တသားတဲ့စိတ်တွေဟိုကကြည်စံနေခြင်းဆိုင်ရအောင်တင်းကြံခံနိုင်တယ်နောက်မှခြံနေတဲ့ခင်ဗျားတို့ရဲ့ဒီဘိုလ်ချုပ်တွေကာကွယ်ရေးဦးစီးချုပ်တို့ကသူတို့ကိုတရားစွဲမအောင်ကြောက်သူတို့ကိုတရားဆွဲမအောင်ပြန်ကြောက်နေတဲ့ဘဝတွေဖြစ်နေတယ်။နှစ်ကြီးစံတော်မှရင်ဆိုင်ရဲ့ရှင်သာကောင်နေမေးကြည့်ပါ။ရှင်သာကညီညီမောင်နေမေးကြည့်လိုက်။ကြီးစံနဲ့တရားဆွဲပါဘယ်အောင်ပို့ပြီးရွေးမလဲဆိုတော့ကြီးစံကကိုယ့်အစည်းအဝေးခြွေသားမှာတရားဆွဲရတာအစစ်အစစ်ကိုမှန်မှန်သလိုရင်ဆိုင်လို့ရတယ်။သူတို့ကမှကြီးစံနဲ့ရင်ဆိုင်ကြ။ငါနောက်တန်းမှကြံခဲ့တဲ့ဒီကာကျုပ်ကတရားစွဲမှာဟိုဥပဒေနဲ့ညှိမှာဒီဥပဒေနဲ့ညှိမှာဆိုပြီးတော့ကြောက်နေရင်တော့ခင်ဗျာစစ်သားစိတ်တက်မဟုတ်တော့တသွေးတဲ့တသားတဲ့စိတ်တက်မဟုတ်တော့ဘူးကဲကာချုပ်ကြီးကိုပြောပြီနော်တသွေးတဲ့တသားတဲ့စိတ်တက်မဟုတ်တော့ဘူးလေနော်တသွေးတဲ့တသားစိတ်တက်မှာ ICJ ကိုကြောက်နေတာနဲ့ ICC ကိုကြောက်နေတာနဲ့အဲပြီးလို့ရှိရင်အာဘောမဲ့ဂျီနီဗာကွန်ဗင်းရှင်းနဲ့ကြောက်နေတာနဲ့ဟိုဥပဒေနဲ့ကြောက်တယ်ဒီဥပဒေနဲ့ကြောက်တယ်ဆိုတော့အဲကြောက်နေလို့ရှိရင်များလာတယ်လောက်ကြောက်နေလို့ရှိရင်အောက်မှာတိုက်နေတဲ့ကြီးစံနဲ့ရင်ဆိုင်နေရတဲ့ကြည်စံနဲ့ခင်ဗျာဒီဆွဲတဲ့အမှုနဲ့ဘယ်ဟာကပို့ပြီးတော့နော်ပို့ပြီးတော့ခင်ဗျာတေဖို့ပို့နည်းလေကျွန်တော်မေးချင်တာကနော်ခင်ဗျားကိုဆွဲမဲ့ဒီအမှုကြီးအားလုံးဟာမသေးသေးဘူးငါအများကြီးရှင်းနေရှိရတဲ့ခြေပလို့ရသေးတယ်နောက်ဆုံးပိတ် ICC ပေါ့ ICC ပါသွားရင်တော့မှဗျာ ICC မှာခင်ဗျာမသေးဘူး ICC ကထားပါတော့ခင်ဗျားကိုတရားဆွဲလို့ခင်ဗျားကိုဖမ်းပို့လိုက်ပြီနော်အဘိုးကြီးအဘိုးကြီးမရအောင်ပြောနေတာနော်ကျိုးတရားကိုဖမ်းပို့လိုက်ပြီ။မြန်မာ ICC ကမြန်မာကိုကျိုးမပေးဘူး။ ICC မှာမြန်မာကိုဟိုဘာမဲ့ဆိုတော့ထောင်ထားမှာထောင်ထားမှာသူတို့စီမှာဟိုတယ်လောက်ကောင်းတယ်။ပို့နေနော်။နောက်တည်နေမပေးဘူး။နော်အဲ့ဒီနေသားလာမှာရှိအဲ့ထောင်ရတယ်။အဲ့ဒီကိုပို့ထားမှာ။အဲ့တော့ကိုစစ်သားကကြည်စံနဲ့ရင်ဆိုင်နေရတဲ့အချိန်မှာကိုက rule engagement တွေနောက်ထပ်ဒီဘယ်ကောင် ICC တွေဒီနိုင်ငံကပြောမှကြောက်တာနဲ့ဥပဒေနဲ့ညှိဆုံးမှကြောက်တာနဲ့ဆိုလို့ရှိရင်တော့ညားရဲ့ဟိုဘယ်ကောင်မဲဆိုလို့ရှိရင်ညားတို့ဒီကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးရဲ့အားလုံးရဲ့စစ်အားဆိုတဲ့ဒန်းလူစိတ်တက်ဘယ်မှာလဲလို့ကျွန်တော်မေးချင်ဘယ်မှာလဲခင်ဗျားတို့ရဲ့စိတ်တက်နော်ကိုစစ်သားလည်းအသက်ချောင်းကိုလည်းအသက်ချောင်းပဲသူတို့ကကြီးစံနဲ့ညင်ဆိုင်ငါကဥပဒေနဲ့ညင်ဆိုင်တယ်ဆိုတော့ညင်ဆိုင်ရတဲ့ဇာမျိုးတော့ရှိရမယ်ဗျအဲ့တော့အတိတ်ကာလအောင်မြင်မှုကိုပြန်ပြီးတော့copy ကူးကျင်တယ်copy ကူးကျင်တယ်ဟဲ့ဆိုလို့ရှိရင်တော့အတိတ်ကာလကတက်မလို့ခေါင်းဆောင်တွေရဲ့စိတ်ဓာတ်ကိုလည်းပြန်ပြီးတော့ copy ကူးပါလိမ့်မယ်အဲ့လိုမှမဟုတ်ဘူးဆိုတော့ခင်ဗျားတို့အတိတ်ကာလကိုပြန်ပြီးတော့မျော်မှန်းနေတဲ့ဒါတော့မှခင်ဗျားတို့ကပြုတ်ပြုတ်သွားလိမ့်မယ်ခင်ဗျားတို့ကအောင်မြင်မှုတွေနဲ့လုံးဝကိုပြုတ်သွားလိမ့်မယ်ဖြစ်တယ်ဟာဇယ်လန်စကီသူ့နိုင်ငံဆစ်ဖြစ်နေတယ်သူ့နိုင်ငံကိုရုရှားကသူ့ကြောတိုက်ခိုက်တယ်သူ့ကြောတိုက်ခိုက်ကြမှာဇယ်လန်စကီဒီဘလို့စိတ်ဓာတ်မျိုးနဲ့သူပြင်ဆိုင်လဲသူမြေပြင်မှာသူတက်တယ်ရင်ဆိုင်နေရချိန်မှာသူဒီအင်းကြီးကောင်းကောင်းတော့မဝေးဘူးစစ်ဝတ်စုံနဲ့အမြဲတမ်းဒီနိုင်ငံကနေဒီနိုင်ငံအမေရိကန်သွားရင်တော့မှစစ်ဝတ်စုံအမြဲဝတ်တယ်ဒါဘာကြောင့်လဲဆိုတော့သူဒီသူစစ်သားဆောနာကျွန်တော်ပြောသလို
ညီပြင်းတက်မှာရှိနေအားလုံးမင်းတို့နဲ့ငါအိပ်ရဝင်တယ်မင်းတို့နဲ့ငါအိပ်ရထားမင်းတို့နဲ့ငါလက်နိုးလာတယ်ဆိုတော့အသွေးတဲ့တသားတဲ့စိတ်သက်ရှိတယ်ဆိုတော့ဇလန်စကီကအမြဲတမ်းပြတယ်အဲကြောင့်မို့နိုင်ငံတကာမှာသူလိုက်စည်းရုံးတယ်သူအောင်မြင်တယ်အခုဆိုရင်သူ့ရဲ့ဒီတသားဆန်တဲ့စိတ်သက်ကြောင့်စစ်ကောင်းဆောင်ဆန်တဲ့စိတ်သက်ကြောင့်နော်အဲအမေရိကန်နဲ့အင်္ဂလန်ကနေပြီးတော့သူ့ကိုဘီလီယံဘလောက်လဲသူ့ပိုင်း2ဘီလီယံလာချပစ်လိုက်တာပဲဘာကြောင့်လဲသူ့ရဲ့ပိုင်းဖြတ်ထားတဲ့စိတ်သက်စစ်သားဆန်မှုလူကောင်းမဆိုသူ့ရဲ့သားတဲ့စိတ်မှုကြောင့်သူ့စိတ်သက်ကြောင့်ဒီတိုက်ပွဲကိုလောင်းမဲ့သူကလောင်းရဲတယ်နော်အဗ်ဇလန်စကီဝိနာမတူဝိလို့ရှိရင်စစ်ကြစီနဲ့စစ်ကြစီနဲ့ဘလောက်ပဲနိုင်ငံသွားသွားများလို့ကျွန်တော်တို့ဝင့်နေတယ်လို့နက်ထိုင်းနေနက်ထိုင်းနေနော်ရှူးတွေပါလေဝင့်မနေဒါသူ့ရဲ့သူ့စစ်သားရဲ့နော်သူ့ရဲ့တသားလဲရှိနေတယ်ဆိုရယ်စိတ်တက်အောက်ထပ်ကျွန်တော်ထပ်ပြောပြမယ်ဒါကဟိုစစ်ကောင်းဆောင်တွေစစ်သားနဲ့စစ်ပွဲဖြစ်နေတဲ့အချိန်မှာစစ်သားရဲ့နားဖြစ်ဟာအစ္စရေးဝင်ကြည့်ကြသူ့နိုင်ငံကိုအမက်စကကြမ်းဖက်ပြီးတော့တိုက်ခိုက်လိုက်တယ်ဒီလူတွေတေသွားတယ်သူ့ပြည်သူနဲ့သူနဲ့တသားတယ်ဆိုတဲ့ဆန္ဒစိတ်တက်ကိုပြတာသူ့ပြည်သူတော့မှတပ်ဖြတ်ခံနေရသေးရင်ငါဒီခေါင်းဆောင်ငါပြည်သူနဲ့တသားတယ်ဖြစ်တဲ့အတွက်ကြောင့်မလို့ငါကဒီတရားဥပဒေကြောက်နေရမှာလားဆိုငါပြည်သူနဲ့ငါနဲ့တသားတယ်ပဲကြည်စံနဲ့ဒီတရားဥပဒေနဲ့ပြည်သူကကြည်စံနဲ့ရင်ဆိုင်နေရချိန်မှာကိုကတရားဥပဒေနဲ့ရင်ဆိုင်ရမှာကြောက်နေတယ်ကြောက်နေမကြောက်တဲ့ခါကျတော့ဒီစိတ်ဝင်ကြီးကိုပါလို့လေဒီလို့ဆရာရှိတဲ့အလုပ်ကိုသူပြက်ပြက်သားသားလုပ်တယ်။သူကအစ္စရေးကိုအာဖရိကကတရားစွဲတဲ့ ICJ ။ညွတ်ညွတ်ချွံပြန်ခုခံတယ်လေ။ဟိုမှာခုရင်ဆိုင်နေတာပဲ။ဘလို့ပြောလဲဆိုခင်ဗျားတို့အရှက်မကြီးခင်ဗျားတို့အာဘိုးဘိုးကပြန်ပြောထည့်တာမှအစ္စရေးကသူလိုချင်တာကတော့ပြန်နော်။တသွေးတဲ့တသားတဲ့စိတ်သက်ရှိမှုကိုပြောပြတာ။ဒါအစ္စရေးဝန်ကြီးချုပ်ကသူ့ပြည်သူနဲ့တသွေးရဲ့သားရှိမှုကိုပြတယ်။ဒီပြည်သူကကြည်စံနဲ့ရင်ဆိုင်နေရချင်တာ။သူများနိုင်ငံကတိုက်ခိုက်နေတယ်ဆိုတာကတိုင်းတစ်ဖက်ကကျူးကျော်လို့အပြင်းထန်တိုက်ခိုက်တာပေါ့နော်ကိုပြောင်းရင်းပြောတဲ့ပုံစံနဲ့နည်းနည်းလွဲနေတာအခုမြန်မာပြည်မှာကကိုပီသူကိုပြန်ပြီးတော့တတ်နေရတယ်ဖြစ်ဖြစ်နေတယ်နော်အဲ့တော့စဉ်းစားပုံစဉ်းစားနည်းလေးတွေအဲ့လိုမျိုးပေါ့နော်တစ်ဖက်သက်ဆန်လွန်းတာမြင်တွေ့နေရတယ်ပေါ့နော်အဲ့တော့ဒါသူတို့ကတော့ဘယ်တော့မှနောင်တရမယ်လို့မျိုးလည်းမဟုတ်ဘူးပေါ့နော်သူကိုချိုးအတွက်သူတို့ရဲ့ဘဝအသက်ဆက်ရှင်ဖို့အတွက်ပေါ့နော်မှတ်ယူရဆံမဲ့လူတွေဆိုတာသိတာရနော်ဟာသူဒီဥပဒေကိုကြောက်မနေဘူးသူဒီပဲဇလန်စကီကလည်းသူလက်အောက်ငယ်သားတွေစစ်တိုက်နေတဲ့အချိန်မှာသူဒီဝေကောင်းစားလာတော့မူးတယ်။ဟေးဒါပေမဲ့ခင်ဗျားတို့ကျွန်တော်တို့ရဲ့စစ်ကောင်းဆောင်ဖြစ်တဲ့ Women Online နဲ့ဒီဗိုလ်ချုပ်များဒီကိုစစ်သားတွေကအသေးအကျေးရေဆိုလို့ရှိရင်ဝင်းဝင်းလင်းပြောရရင်ဗျာရေဖြင့်ပြီးရောဆိုအကုန်တောက်နေရတဲ့အချိန်တိုက်ခိုက်နေတဲ့အချိန်မှာနော်သူတို့ကအသက်နဲ့ကြည်စံနဲ့ကစားနေတဲ့အချိန်မှာကိုကဥပဒေနဲ့ဥပဒေကိုကြောက်နေဥပဒေကိုမကစားနိုင်ဘူးဆိုတဲ့ခါကြတော့အဲ့ဒီစိတ်ဓာတ်မျိုးနဲ့တော့ခင်ဗျားတို့တိတ်ကာလရဲ့အောင်မြင်မှုကိုပြန်ပြီးတော့ရနိုင်လို့တော့မစဉ်းစားပါနဲ့မရနိုင်ပါဘူးအဲ့တော့အဓိကပါလို့ရဆိုရှင်ခင်ဗျားတို့ရဲ့ဒီကောင်းဆောင်ပိုင်းမှာကျွန်တော်ပြောတဲ့စိတ်ဓာတ်မရှိသေးရင်အဲ့စိတ်ဓာတ်ကိုမွေးပါဗျာနော်အခုချိန်ထိမြေပြင်မှာတက်မတော်သားတွေတိုက်နေတဲ့အချိန်မှာကိုကမဟုတ်တိုင်းလုပ်ပြနေတယ်မဟုတ်တိုင်းမဟုတ်ပါဘူးဘလိုခေါင်းလဲဆိုလို့ရှိရင်အပွဲလန်းတပင်နဲ့အချိန်ကုန်နေတာအမျိုးကြတော့လောက်ငယ်သားရဲ့စိတ်ခံစားချက်ဘလို့ရှိမလဲပြန်ငါတို့တသွေးတဲ့တသားတဲ့ရှိရဆိုစိတ်ထမှမရှိတော့လားစစ်သားစိတ်သက်ရှိရင်စစ်သားဆိုတာမတိုက်ပွဲကိုလည်းလက်ဆင့်ခံသလိုအောင်ပွဲကိုလည်းလက်ဆင့်ခံတယ်ဒီတိုက်ပွဲကိုငါတလောက်လုပ်ပေးလိုက်ငါသက်ဆုံးလိုက်လို့ရန်သူတလောက်ကြသွားရင်ငါနောက်ကငါညီညောင်နေတိုက်ခိုက်တဲ့မှာလွယ်ကူသွားမယ်ဆိုရစိတ်နဲ့ကိုတိုက်ပွဲကိုလက်ဆင့်ခံမယ်ဒီလိုမျိုးတသွေးတဲ့သားတဲ့စိတ်ခုခင်ဗျားတို့ထမ်းလို့မှာအသွေးတဲ့တသားတဲ့စိတ်တမလည်းကဲမေးပြီနော်အသွေးရဲ့သားတဲ့စိတ်ဘယ်မှာလဲဆိုတော့ကျွန်တော်ပြောမေးခြင်းလဲအဲ့တော့တိတ်ကာလအောင်မြင်မှုကိုခင်ဗျားတို့လိုချင်ရင်တိတ်ကာလကစိတ်ကောင်းဆောင်နေပြီတောင်းဝင်မှုတောင်းဝင်ခံမှုနဲ့သွန်းနာလို့တသွေးတဲ့သားတဲ့စိတ်တက်ရှိပါတယ်အခုခင်ဗျားတို့ကြံစီနေတဲ့ဒီပြည်သူစေမဟာပြူဟာတို့ဘာလို့လုံးမယ်လို့ကြားသိရတယ်။ဒါမဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့အကြံတစ်ခုပေးခြင်းပါလေ။အကြံဉာဏ်တစ်ခုအနေနဲ့နိုင်ငံတော်အတွက်အကြံဉာဏ်တစ်ခုပေါ့ဗျာနော်။ကဲပြောပါဦး။တောင်းဆိုတော့ညှို့ပေါင်းသွားတဲ့စိတ်ဓာတ်ကိုသွားပါ။အခုလက်နက်ကင်တွေကညှို့ပေါင်းအုပ်ချုပ်မှုတွေပါလေလှုပ်လာ။အခုချိန်ကြီးတက်မလို့ကညှို့ပေါင်းအုပ်ချုပ်မှုကိုမဦးတည်နိုင်သေးဘူး။ကျွန်တော်ဆိုလိုချင်တာကတော့ဗျာနော်။အောက်မှာလည်းအခုကျွန်တော်အခု comment တွေကျွန်တော်ဖတ်ပါနော်။ဒ
တန်နိုင်ဆုံး CL လက်ကွက်တဲ့ဝင်နေကြပြီအောက်ခြေတွေချကျွေးပြီးတော့ဆင်းနေတယ်နောက်50အနည်းဆုံးစောင့်လိုက်ကြတော့ဒီပုဂ္ဂိုလ်စီရဲ့ဟုတ်ပါပြီပုံမှန်ရဲ့ light တွေကိုနားထောင်နေတော့ပြောပြပေးတော့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်အဓိကပြောနေတာကတော့စိတ်ကောင်းဆောင်တွေရဲ့ထားတင်တဲ့စိတ်ဓာတ်ကိုကျွန်တော်အဓိကပြောပြလာပါနောက်ချံနောက်မှကြံခဲ့တဲ့နောက်တန်းတမှုတွေနော်စစ်သားတွေအနေနဲ့လည်းကျွန်တော်ပြောတဲ့တသွေးရဲ့သားတဲ့စိတ်ဓာတ်ထားပါပြည်သူကတော့မှအခုနော်ပြည်သူတော်တော်များများပေါ့စစ်သည်နဲ့အိယာဝင်ပြီးစစ်သည်နဲ့အိယာထားနေတယ်အများကြီးရှိတယ်တသွေးရဲ့သားတဲ့စိတ်ဓာတ်ရှိတဲ့သူတွေအများကြီးရှိတယ်အဲ့တော့အခုနိုင်ငံရေးထွက်ပေါက်အနေနဲ့လုပ်ချင်မယ်ဆိုအကောင်းဆုံးနည်းကတော့ဦးမင်းအောင်လှိုင်ကြီးကျွန်တော်တို့တက်မတော်သားတွေရဲ့စိတ်ဓာတ်ကိုတုံ့စော်မြင့်တင်ပေးနိုင်ဖို့အတွက်ကသူချိုးပြင်တော့ပြင်ပေါ့ဗျာနော်အဲကျွန်တော်အနေနဲ့ကတော့အဲသူ့အတွက်တော့အရန်ကိုစီးတယ်လဲကြုံပုံပါပဲအဲသူဒီအကောင်းဆုံးကတော့တက်မတော်သားတွေရဲ့စိတ်ဓာတ်ပြန်မြင့်တင်လာဖို့အတွက်သူ့ရဲ့ယာတုနဲ့ပေးဆပ်ရပါလိမ့်မယ်ဘာကြောင့်လဲဆိုရင်ဒါသူ့ရဲ့အတုံးမကြမှုကြောင့်သူရဲ့ဒီစီမံခန့်ခွဲမှုညံပြင်းမှုစိတ်ရင်းမှာလဲဘာမှဟိုဘာမှဆိုရှင်ခီခီရောက်ရောက်မဆောင်ရွက်နိုင်နိုင်ငံရေးလူမှုရေးစီးပွားရေးဘယ်ဘက်ချမ်းမှာမှအောင်မြင်အောင်မလုပ်နိုင်စီယုံရင်းမှာလဲဘာဆိုဘာမှမလုပ်နိုင်တဲ့အတွက်ကြောင့်မို့လို့ဒီကြနေတဲ့စိတ်ဓာတ်တွေအားလုံးကိုပြန်မြင့်တင်ဖို့ဆိုလို့ရှိရင်တော့သူ့ရဲ့ယာထူးနဲ့သူပေးဆပ်ရပါလိမ့်မယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့သူကြနေတဲ့စိတ်ဓာတ်ကဆန္ဒကျွန်တော်သချင်းတစ်ပုတ်ထဲရလို့ပေါ့ဗျာနော်အဝေစီးဒီအဝေစီးကိုထိုးပေါက်ပြီးတော့အဝေစီးကိုခင်းကန်နေတဲ့ပုံစံမျိုးတွေဖြစ်လာတယ်။စိတ်ဓာတ်တွေကြရတယ်ဖြစ်လာတယ်။အဲ့တော့တက်မလို့ကောင်းဆောင်ကြီးအဝေစီးတော့ကြတယ်။ဟိုဘလိုခေါ်မလဲဆိုတော့တက်မလို့ရဲ့အကျိုးပြည်သူရဲ့အကျိုးရှေ့ရှုပြီးတော့လှုပ်တင်တာတွေကိုလှုပ်ပါ။အဲ့တော့နိုင်ငံရေးထွက်ပေါက်အခုအဲဥမေအွန်လိုင်းအရေးချင်းဆိုလို့တစ်ခုပဲရှိတယ်။ဥပဒေကိုအရင်ချစ်တတ်တယ်။အတူချစ်တာကကြလားဘလိုချစ်လဲဆိုတော့ခါကြောက်။မောင်ချစ်နှမချစ်မဟုတ်တော့ဥချက်ကလင်ချက်မရချက်ချက်ဥပဒေကသူ့ကိုချက်ချက်မှချက်သူကတော့ဥပဒေကိုဘယ်ကောင်လင်ချက်မရချက်တအားချက်လိုက်တဲ့ခါကျတော့ဥပဒေကိုသူဒီလိုရင်လိုသလိုသူပြောင်းနေတယ်တော်ဝေဥစည်းချုပ်ယာတူးကိုလည်းသူလိုရင်လိုသလိုအတန်းတိုးတယ်ဒီကာလုံကိုလည်းသူလိုရင်လိုသလိုတတန်းတိုးတယ်ဘာမှမဟုတ်တဲ့ဇကားလေးဖြစ်တဲ့တာမန်မဟုတ်တော့တာမန်အချိန်နေမှာဆိုလို့သူ့ရဲ့ဇကားလေးတစ်ခုကိုထောက်ပြီးတော့သူတိုးကျင်နိုင်တိုးသူလွတ်ကျင်နိုင်လို့ပြောတယ်အဲ့တော့ဥပဒေကိုသူချက်တာကဥပဒေကိုသူကလေးစားလိုက်နာခြင်းနဲ့ဆိုလို့ရှိရင်ဥပဒေကိုသူကအချစ်ငွန်သွားတာ။မောင်ချစ်နှမချစ်ကကြော်သွားတယ်ပေါ့နော်။အဲ့တော့အရေးချင်းရှိတဲ့သူကိုမြတ်ပေးနိုင်ဖို့လိုပါတယ်။သိမ့်မှန်ပါတယ်။တမန်သားတွေရဲ့အခုတပုံကခင်ဗျားတို့ဒါသတိထားစီရပါနော်။တပုံကသူရတဲ့လက်နက်တွေနဲ့အဲ့မှာပဲခင်ဗျားတို့ရက်နေမယ်ထင်သလား။အစုံလေးတိုက်မှာလက်နက်တိုက်ကြီးတွေအဲ့ဘက်ချမ်းမှာရှိနေလက်နက်တိုက်ငယ်တွေအားလုံးပတ်သွားတာ။ရသွားလည်းနဲ့ဆိုတော့ဗျာခင်ဗျားတို့ဘလောက်တောင်ပြောအောင်လဲကျွန်တော်ပြောလို့တော့မသိတော့ဘူးဟိုခင်ဗျားတို့လက်နဲ့တစ်ခုတစ်ခုရဖို့ကိုကျွန်တော်သိန်း300သိန်း500အလက်တလက်အလောက်ရှိတယ်မလားအဲ့မအဲ့မပေးခဲ့ရလက်နဲ့တွေကလက်နဲ့တောင်းနဲ့ချီပြီးပေးခဲ့ရတာကြီးစံနေဘလောက်တောင်ပေးခဲ့ရလဲတန်ကြီးအဖြစ်ဘလောက်တောင်ရှိလဲကျွန်တော်စဉ်းစားကြည့်ပါတန်ကြီးရတယ်ဘလောက်လဲအဲ့မှာပဲရက်မနေဘူးအဲ့ကလက်နက်တွေနဲ့ခင်ဗျားတို့တိတ်မကြခင်ခင်ဗျားတို့ရဲ့ပြင်ဦးလွင်တို့နော်ပြင်ဦးလွင်တို့ဘာလို့ဝင်လုံးပါလိမ့်မယ်ဘာနဲ့ပြင်လဲဆိုခင်ဗျားတို့ကြံခဲ့တဲ့အဲ့ဒီဒီလက်နက်ကြီးလက်နက်ကြီးတွေပေါ့ဗျာနော်အဝေးပြက်လက်နက်ကြီးတွေနော်နည်းလေးဘယ်ခေါ်မလဲဆိုတော့ကီလို50အဲ့လောက်အထိကိုလှမ်းပြစ်နိုင်တဲ့လက်နက်ကြီးတွေနဲ့အဲတိတ်မကြခင်နေပြည်တော်တို့ဘာလို့လှမ်းပြစ်နိုင်တယ်နော်အေးတိတ်တဲ့ performance ဆိုလို့ရှိရင်ကျွန်တော်တို့ချမ်းပြည်နယ်ကကျွန်တော်ရမခလာအဲအဲ့ဒီအဲ့ဒါကြသွားလို့ရှိရင်အဲ့ဒီကနေပြီးတော့ကျွန်တော်တို့မန္တလေးတို့ဘာလို့လမ်းပြစ်နိုင်ပါလို့နော်လမ်းပြစ်နိုင်တဲ့အတိုင်းအတာတွေရှိလာပါပြီဒါနဲ့ပြင်မဲ့ဆိုခင်ဗျားတို့ခြံခဲ့တဲ့လက်နက်တွေနဲ့ပဲပြစ်ပါလိမ့်မယ်ပြီးရနော်အဲ့တော့တပုံကတပုံချင်းတပုံချန်ချန်ပြီးတော့တပုံလိုလုပ်နေကြပြီအပြောချင်တာအခုကျုံမြန်မာနိုင်ငံကိုဒီမိုကရေစီရစေခြင်းနဲ့စိတ်ကြတဲ့သူမှာဒီဘလိုခေါ်မယ်ဆိုရှင်ဆန္ဒရှိခေါ်မယ်ရှိမှာပေါ့ဗျာရှိပါတယ်နော်အဲဒါပေမဲ့တော့ကိုပြည်သူကတိုင်မတန်ဤဆိုတာရှိပြီးတော့ပေါ့နော်အဲ့တော့အချိန်နဲ့အချိန်ခါကိုကြည့်ပြီးအလုပ်လုပ်စေချင်ပါတယ်နော်ဒီမိုကရေစီဆိုရင်တော့မှပဲမြန်မာနိုင်ငံအတွက်အခုအချိန်နဲ့ကိုက်နေတဲ့ဒီမိုကရေစီမျိုးပဲပေါ်ဆောင်ရမှာပါ
ဖော်ဆောင်စီဒီနေ့ဒီမိုကရေစီရောဗျာအခုပါတီပေါင်းမနာတဲ့ပါတီရှိတယ်ပါတီပေါင်း40လောက်ရှိတယ်39ပါတီ40လောက်ရှိတယ်အဲ့ဒီပါတီတွေနဲ့ပူးပေါင်းပြီးတော့ဟာရွေးကောက်ပွဲမှာလုပ်နေတယ်တော့ကျွန်တော်ထပ်ပြောမယ်နော်ဟာရွေးကောက်ပွဲမှာလုပ်နေတယ်တော့အဲ့ဒီပါတီတွေနဲ့ပူးပေါင်းပြီးတော့ညွန်ပေါင်းအုပ်ချုပ်ရေးတခုနော်ညွန်ပေါင်းအုပ်ချုပ်ရေးတခုထူထောင်စေချင်ပါတယ်ပါတီဆိုလို့ရှိရင်ပါတီရဲ့အားလုံးရဲ့ဒီညွန်ပေါင်းအုပ်ချုပ်ရေးတခုကိုထူထောင်ပြီးတော့လက်နက်ကင်ဆိုလို့ရှိရင်ပြည်သူစစ်တွေနဲ့တက်မလို့နဲ့အားလုံးပေါင်းပြီးတော့ညွန်ပေါင်းတက်မလို့တခုကိုထူထောင်စေချင်ပါတယ်အခုရွေးကောက်ပွဲဆိုလို့ရှိရင်ကျွန်တော်တို့ဒီမျိုးပြင်းအခြေအနေကနေပြီးဓာတ်ရိုက်ဒါရိုက်လို့ခေါ်မှန်းဆိုတော့ဒီမိုကရေစီမှာဓာတ်ရိုက်ဒီမိုကရေစီနဲ့အင်တာရိုက်ဒီမိုကရေစီပေါ့ရီပဘလစ်ရှိတာဟုတ်အဲ့တော့ရွေးကောက်ပွဲဆိုလို့ရှိရင်ဓာတ်ရိုက်ဒီမိုကရေစီကိုအသုံးချနေတင်ပါလေညွန်ပေါင်းဆွေးရဖွဲ့ပါညွန်ပေါင်းနိုင်ငံကြီးသွားပါညွန်ပေါင်းတက်မလို့ဒီဆောက်ပါအခုကိုဘကပါနိုင်တဲ့ဒီတိုင်းသားလက်နက်ကင်နဲ့အားလုံးနဲ့စုစည်းပါနော်စုစည်းပြီးတော့ညွန်ပေါင်းတက်ကြီးတခုကိုဒီဆောက်စေတင်ပါလေအခုကျွန်တော်တို့မြန်မာနိုင်ငံအဖြစ်ကဘလို့နီးနေမှာခင်ဗျားတို့ပြောနေတဲ့ရွေးကောက်ပွဲနဲ့မထိုက်တန်ဘူးဒီဖြစ်နိုင်မှုဆိုတော့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်ကြံပေးတာအဲ့ဒါပါပဲเนาะညွန်ပေါင်းဆိုရကြီးတခုကိုတိဆောက်ပါဒိုင်းလာဒီဘယ်ဆောင်ပါတီအားလုံးမှာတရားဝင်ပါတီတွေ140လောက်ရှိပါတယ်အဲ့ဒီပါတီဝင်တွေရောအမပါတီဝင်တိန်းဆိုလို့ရှိရင်ထားပါတော့ဗျာเนาะ40ဆိုလို့ရှိရင်မလောက်လဲအားလုံးမှာကျွန်တော်တို့4သန်းပေါ့เนาะโอเคဒါလေးကတော့ဖင်လန်မောင်ရဲ့ဒီဘုချုပ်မင်းအောင်လိုင်းကိုဆုံးမထားတဲ့စကားဖြစ်ပါတယ်ဗောနော်အဲ့တော့ဒီ ICJ နဲ့ဗောနော် ICJ ရဲ့တရားစွဲလို့ထောင်ကျရင်လည်းမကြောက်ပါနဲ့တဲ့ဟိုမှာထောင်ကျရင်တော့မားတယ်ဟိုတယ်လိုနေရတယ်ဗောနော်အဲ့တော့ယာရုကိုဆွတ်လို့ပြီးသွားလိုက်ပါဗောနော်သူပြောနေတယ်အခုချိန်မှဆိုအခုချိန်မှလည်းဗောနော်တခြားနောင်တရရစရာမရှိတော့ဗောနော်ယာရုကိုဆွတ်လို့ဒီလန်တလန်မရှိတော့ဆိုပြောသွားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်ဗောနော်အဲ့တော့အဲဒီဘုချုပ်မင်းအောင်လိုင်းကိုယာရုစမှုသားပြောနေကြရပါတော့။ဟောမနေ့ကလည်းပေါ့ကူတော်ကမင်းအောင်လိုင်းကိုယာရုကနေဆွတ်လုပ်ပြပါဘုချုပ်စိုးဝင်းကိုကာချုပ်ယာရုခတ်ပြပါဆိုပြီးသူကြော်ညာခဲ့တယ်ပေါ့နော်။အဲ့တော့ဘုဘရက်ကမှာတော့တော်တော်လေးတော့ဖြစ်နေကြရပါတော့။နောက်ထပ်ပါတယ်ဖြစ်လာအောင်လဲဆိုတော့ကျွန်တော်ဆက်ဆောင်ကြည့်ကြတာပေါ့နော်။ဟုတ်ကဲ့ယေရှုတင်ပါတယ်။ဆုံးနေကြည့်ပြသူရောက်စီတိုင်းကိုနောက်ထပ်ပြီးတော့ကျွန်တော်တွေ့ကြတာပေါ့နော်။